စကိုင်းတိုင်းဒေသကြီးမြင်းမူမြို့နယ်ပရတိုင်းကြီးရွာကအခြေခံပညာမူလာတန်းကျောင်းကို1995ခုနှစ်ကနိုင်ငံတော်ဘတ်ဂျက်9သိန်းကျပ်နဲ့ကြီးရွာသူကြီးရွာသားရဲ့စိုက်ထုတ်ငွေနဲ့ပရတိုင်းမြောက်ရွာမူလာတန်းကျောင်းအဖြစ်ဆောက်လုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကျောင်းနေတဲ့သင်ကြားရေးမှာအခက်အခဲတွေဖြစ်ပေါ်နေတယ်ဆိုရင်ကျွန်တော်တို့အနေနဲ့အဓိကတော့အဆောင်အနေထားပေါ့ဗျာ။ကျောင်းဆောင်အနေထားပေါ့။ကျောင်းဆောင်အနေထားမှာကျွန်တော်တို့ကျောင်းဆောင်နှစ်ဆောင်ရှိတယ်ဗျာ။ပင်မဆောင်ရ1995 96ဘတ်ဂျက်မှာအစိုးရကဝင်လုံးဝင်ရနေကိုယ်တိုင်ချပေးပါတယ်။အဲ့ဒါနဲ့မိဘဆရာထက်ဝင်ဝင်နေလဲကျွန်တော်တို့ကလေးသိန်းခွဲနဲ့ပေါင်းပြီးတော့စောက်တဲ့အခါမှာကျွန်တော်အနေနဲ့ကကျောင်းကိုအလုံးပဲစောက်နိုင်ပါတယ်။အခန်းကမကန့်နိုင်ပါဘူး။အခန်းကမကန့်နိုင်တော့စာတင်ကျောင်းကြီးကဟောင်းဟိုင်းလိုဖြစ်နေပါတယ်။အဲ့ဒီအခြေခံပညာမူလာတန်းကျောင်းမှာကျောင်းသားဥယျာဉ်တရားခန်းတက်ရောက်ပညာသင်ကြားနေတာဖြစ်ပါတယ်။စာသင်ကြားဖို့ကျောင်းဆောင်ကသာဆောက်လုပ်နိုင်ခဲ့ပြီးငွေကြေးမလုံလောက်တာကြောင့်စာသင်ခန်းတစ်ခန်းနဲ့တစ်ခန်းကြားနေရန်ကအခန်းဖွဲ့စည်းထားတာမရှိဘဲအခန်းလွတ်ထဲမှာစုပြီးသင်ကြားနေကြရပါတယ်။အဲ့ဒီအတွက်စာသင်ကြားရမှာတစ်ဖက်အခန်းကအတန်စူညံစွာကြားနေရတဲ့အတွက်စာသင်ကြားရမှာအခက်အခဲဖြစ်ပေါ်နေပါတယ်။ကျွန်တော်တို့ကျောင်းမှာအခက်အခဲဖြစ်တာကတော့ဒီကျွန်တော်တို့ကျောင်းကြီးဟာပင်မကျောင်းဆောင်ကြီးပေါ့နိုင်ငံတော်ချပေးတဲ့ပင်မကျောင်းဆောင်ကြီးမှာဆိုရင်သူကခန်းနေကန့်ထားခြင်းမရှိဘူးဟောကန်းပုံစံဖြစ်နေတယ်အဲဒီဈားလေးထဲမှာကျွန်တော်တို့ကဖြစ်တယ်လို့ပေါ့ကက်လေးတွေလိုက်ကလေးတွေကာပြီးတော့တင်ကြရတဲ့အတွက်ကြောင့်တစ်ခါနဲ့တစ်ခါစားတင်ကြတဲ့အခါမှာအတန်ကမလုံမှုဖြစ်တယ်အဲဒါကြောင့်မို့ကျွန်တော်ကစူညမ်းနေတဲ့အတွက်ကြောင့်တင်ကြကြီးဟာအဲဒီအတန်မလုံလို့ကျွန်တော်တို့လည်းထိရောက်မှုလဲပါတယ်ထိရောက်မှုမရှိပါဘူးတင်ကြလို့မကောင်းပါဘူးเนาะကျွန်တော်တို့အဲဒီကျောင်းဆောင်ကြီးကလည်းမန်နေဂျာမရှိပါဘူးမန်နေဂျာမရှိတဲ့အတွက်ကျွန်တော်တို့ဒီအလဲပိုင်းဒေသဆိုတာအပူဆုံးဖြစ်ပါတယ်ဒီမနိုင်ငံလဲပိုင်းကအဲ့ပူတဲ့အတွက်ကြောင့်မို့မန်နေဂျာမရှိတော့တင်ကြရတဲ့အခါမှာကလေးတွေရောဆရာတွေရောချွေးတွေပြန်နေပြီးတော့ပူအိုက်နေပြီးတော့တင်ကြရတာအဆင်မပြေပါဘူးဆိုရတဲ့တင်ကြနိုင်မို့စာသင်ခန်းလုံလောက်မှုမရှိတာကြောင့်လဲကြေးရသူကြေးရသားတွေကကူရီကိုရာကျောင်းဆောင်ဆောက်လုပ်ပြီးတင်ကြားစေခဲ့ပါတယ်အခုချိန်မှာတော့ကျောင်းတော်မှာအမိုးအကာရီပျက်စီးယိုယွင်းနေရကြောင်းမိုးရွာတဲ့အခါစာတင်ကြားတာကိုရက်ဆိုင်ထားနေရတယ်လို့ပြောပါတယ်ခင်ဗျာ။